လိုဖြစ်သွားလဲဆိုလက်ဖေးဆိုင်ပေါ့သူမနေ့ပိုင်းတိုင်းလက်ဖေးဆိုင်သွားနေကြလည်းပြန်ဆိုင်သွားနေကြသူသူတွားတာတွားနေဟိုမှာအစင်းမာတင်မဲတဲ့သူကအဲ့ဒီကပြိုင်ပင်းနဲ့တွားလိုက်တာပြိုင်ပင်းနဲ့တွားပြီးပြိုင်ပင်းပေါ်ကအစင်းမာပုံပြက်ပန်ပြက်ကြတယ်လို့ပြောတာပဲအဲ့လက်ဖေးတော့မတောက်လိုက်ရဘူးဟိုကနေလာခေါ်လို့အဲ့ဒါဒီကနေတုတ်တုတ်နဲ့တခါတည်းတွားပြီးတော့တည်ရတာမနေ့ကိုခေါ်လာလေးနေပြီဆိုပြီးကတရိုးထားဟိုကကူသွင်းတာသူကအဲ့လိုဖေးတယ်လက်မလို့ခါတယ်အမ်ကိုကလည်းဒီလိုမျိုးလေးငြိမ်မရမယ်ဆိုအဲ့ဒါကိုလုံးဝလက်မခံလက်မခံဟာရှင်ကလက်မခံတော့မဟုတ်နည်းနည်းပဲလျှော့ပေးတဲ့နည်းနည်းပဲလျှော့ပေးပေါ့ဒီအောက်လေးနည်းနည်းဖြတ်ပေးဒီအပေါ်လေးနည်းနည်းဖြတ်ပေးတဲ့အဲဆိုရပြီဆိုအဲ့လိုနည်းနည်းလေးပေါ့ဖြတ်ပြီးတော့ဒီလောက်ဖြစ်သွားဒီလောက်ဖြစ်နေနေနောက်တစ်နာရီလောက်နှစ်နာရီလောက်နေတော့တခါလာပြောင်းနည်းနည်းလေးထက်လျှော့ပေးဦးနဲ့အဲလျှော့လျှော့နောက်ဆုံးဒီလောက်ပဲရှိတော့ဒီလောက်လဲကြတခါနှစ်နာရီခွဲလောက်ကြတောင်းကြမြောင်းမရတော့ဆိုအဲ့နဲ့မထူးတော့ပါဘူးတခါလေးပဲဖြတ်လိုက်တော့ဆိုပြီးအဲလှွနဲ့တိုက်ဖြတ်တာစကားသုံးလုံးနဲ့ပြောတာစာဖတ်မယ်ထားဖတ်မယ်ဘောဘာရောဘာဘာဟိုချီကျိုးတဲ့ဟောဓမ္မအောင်ကြည့်မယ်တဲ့ဖတ်မယ်ကျိုးတယ်ဟာဆရာကျိုးတဲ့ဆိုတာကဆရာဘလောက်လောက်နေရာမှာလဲဆိုတော့ဆရာနှစ်လလားတဲ့အဲ့ဒါကျိုးတယ်ရှစ်တော့ဖတ်တာစာဖတ်တာရှစ်တော့နောက်ပတိတဲ့ဟိုဟာနေရာနှစ်တော့သသိမ့်တော့ဆရာလို့အခုဂျွန်တို့ထိုးပြဆရာရောကတခါတည်းကောင်းပါပြီကောင်းကိုထားတယ်ကျွန်တော်ရှိမှလည်းမသိတော့ဘူးဆရာတို့ကျွန်တော်ပြတ်မယ်သူရတော်နေဆရာဖေးတဲ့တိခါမှတိခါကိုတွေ့တယ်ဗျာကိုချတာစာဖတ်တာ၈တောင်းပတ္တိက၂တောင်းသသိန်း၂တောင်းကျိုးတယ်ဆရာ how many day me I have to wait on ဆရာတို့ maybe 1 month or 2 months တူပါနှစ်လတဲ့2 months Oh God, so, okay, we are okay now. And I go, don't let her, Kaja. No, don't let her. I don't let her, Java. Don't let you be bad, or you go. Can I leave? I don't come in it. I jump at it. Hey, I'm not going to do it. Don't let her, but I'm being hard. But I don't let her, how do you come to what? Tango more, didn't come to me, and mass with her. Oh, go, yeah, child, one sword, I go down, Maludo, Mudo.ကိုကွာကိုပဲထားတယ်အခုဘာဘလို့ခံစားဆိုအဖေအဲ့လိုမျိုးလုံတော့ပြဟိုအမှတ်တရရရှိပြောတာပေါ့ကြည်ပြန်ကြည်တာတို့အဲ့လိုမျိုးပေါ့နော်ရိုက်ထားတာလေးပါလေးကြတော့ကိုလိုမျိုးပြောတာပေါ့ကြည်အဲသူလည်းလှုပ်တယ်လည်းလှုပ်နိုင်တာလေးပါလေးပေါ့အဲ့လိုမျိုးစူးစားတာအဲ့လိုပေါ့မောင်မင်းလို့စတာပေါ့အဲတချို့ကြစအတိုင်းပဲအဖေကြတော့လည်းရိုးဝောက်လားမသိဘူးပြုံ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 ပဲအဲတချို့ကြလည်းစတယ်လေအရန်စတယ်အဲလိုမျိုးအဲ့လိုမျိုးတော်တော်များများတော့စတာပေါ့ဟိုကယူဆိုင်ပြီးတော့တေချာလှုပ်ပြီးတော့အချိန်လေးတော့ကြာမှာပေါ့နော်အဲ့လိုမျိုးလေးဟိုကဖြစ်နေတယ်။ဘာမှတော့ဟိုကစိတ်သိမ့်မပူပါနဲ့။ဟိုကျူစာပန်းစားတော့တေချာကြည့်ပေးတာပေါ့နော်အဲ့လိုမျိုး။ပြန်ကောင်းရိုက်ချင်လားတဲ့။ဟုတ်ပြီအများကြီးဇာကရိုက်တာလည်းမဟုတ်ဘူး။တခြားအလုပ်တွေလည်းကြည့်သေးတယ်အဲ့လို။သွားချင်းစိတ်ကြများနေပြီ။ဘာကြီးလှုပ်ချင်တော့။ဟမ်။ဘာကြီးလှုပ်ချင်တော့။ဟောဟိုကပြန်ပြန်ဗီဒီယိုပတ်တယ်။ဟိုကလှုပ်တယ်ကြတော့ဘုံကဟောတယ်အဲ့လိုထားတယ်အော်ပြည်သက်ကြီးကိုတခင်ကြီးကအများကြီးသတိရပါတယ်လို့မြစ်တာလည်းပို့ပါတယ်လို့တခင်ကြီးကိုလည်းပဲ6တော့ပြန်ကောက်အောင်မြစ်တာပို့ဆူတောင်းပေးရပါလို့တခင်ကြီးကပြောကြမှာတယ်ချစ်သူတင်ပါတယ်